အီတလီကနေပြန်လာသူတဦးမှာကိုဗစ် -19 ရောဂါဆက်စည်တွေ့ရှိကြတယ်လို့အစိုးရဝန်ကြီးဌာနကဒီကနေ့မနက်မှာသတင်းထုတ်ပြန်ပါတယ်။အသက်35နှစ်အရွယ်ရှိတဲ့အဲဒီလူနာအမျိုးသားဟာအီတလီနိုင်ငံကနေပြန်လာတာဖြစ်ပြီးတော့လွန်မြူးနယ်မှာအသွားအလာကန့်သတ်ထားရှိသူတဦးလည်းဖြစ်တာပါ။အဆိုပါအမျိုးသားဟာကိုဗစ် -19 ရောဂါလူနာတွေနဲ့ထိတွေ့မှုရှိပဲရန်ကုန်တိုင်းတက္ကသိုလ်မြို့နယ်မှာနေထိုင်သူတဦးဖြစ်တယ်လို့ထုတ်ပြန်ကြမှာပါရှိပါတယ်။ ဇွန်လ7ရက်နေ့မနေ့8ရက်နေ့အချိန်ထိမြန်မာနိုင်ငံမှာကိုဗစ် -19 ရောဂါလူနာ343ဦးရှိပြီးရောဂါကင်းစင်လာသူက156ဦးနဲ့သေဆုံးသူက6ဦးရှိနေတယ်လို့ကျန်းမာရေးဝန်ကြီးဌာနကတရင်ထုတ်ပြန်ထားတာပါ